ကျလာစွာသောညီကုံမောင်တို့မှာပေါင်းလို့ယင်းနေ့ဟာမင်းသုံးပါးပွဲတော်နေဖြစ်ပါတယ်မင်းသုံးပါးပွဲကိုအပီဖနီပွဲတော်လို့လည်းခေါ်ဆိုပါတယ်အပီဖနီဆိုတဲ့စကားလုံးဟာခရစ်ဘာသာစကားအပီဖနီယာဆိုတဲ့စကားလုံးကနေဆင်းသက်လာပြီးအင်္ဂလိပ်လိုတော့အပီယာရန့်စ်ထွက်ပေါ်လာခြင်းနောက်တစ်ခုအနေနဲ့မန်နီဖက်စတေးရှင်းထင်ရှားပေါ်လွင်စေခြင်းဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ထွက်ပေါ်လာခြင်
ဘုရားသခင်လူလောကတွေကိုဆင်းကြွလာတယ်ဆိုတာထိုနီနာမှာရှိတော်သူများအားလုံးကိုအတိပေးလိုက်ခြင်းတဘောကိုတည်ရောက်စေပါれမင်းတို့မရဲ့ပွဲတော်ကိုပထမဦးဆုံးနေတဲ့အေဒီ2ရာစုကလေးကအရှေ့တိုင်းကက်သလစ်များကစတင်ကျင်းပခဲ့ကြတယ်အေဒီ4ရာစုလောက်မှသာအနောက်တိုင်းကက်သလစ်ခရစ်ယာန်များကစတင်ပြီးကျင်းပလာခဲ့တာဖြစ်ပါれမတူညီတဲ့ရက်ဒေသတစ်ခုစီကနေပညာရှိမင်းကြီး3ပါးကပေါ်ထွန်းလာမိမင်းလောင်းကိုဖူးမြော်ဖို့ရန်တွေ့ထွက်လာခဲ့ကြပါれသူတို့တူဦးချင်းစီကခရီးစတင်ထွက်တဲ့နေရာကမတူညီကြပါမယ်ကျေတော်ခေါ်ဆောင်လမ်းပြရာကိုလိုက်ရင်းနဲ့သူတို့သုံးစလုံးအတူစုံမိခဲ့ကြတယ်သူတို့သုံးစလုံးရဲ့ရည်ရွယ်ချက်တွေကတူညီခဲ့ကြတယ်ဒါကြောင့်မို့ပဲအတူတွေ့ဆုံပြီးတော့နောက်မှာအတူခရီးသွားနိုင်ခဲ့ကြတာဖြစ်ပါれလောကကြီးမှာလည်းရည်ရွယ်ချက်မှန်ကန်တဲ့သူတွေရိုးသားဖြောင့်မတ်တဲ့သူတွေရည်ရွယ်ချက်တူညီတဲ့သူတွေကအတူခရီးသွားနိုင်ကြမှာဖြစ်တယ်ရည်ရွယ်ချက်မတူတဲ့သူတွေမဖြောင့်မတ်တဲ့သူတွေကကွဲပြားနေဦးမှာဖြစ်ပါれနောက်ပြီးရည်ရွယ်ချက်တူညီနေတာလေးနောက်ထပ်တစ်ခုတွေ့ရပါသေးတယ်လူဘဝတ္ထုပစ္စည်းတွေကိုစီယူလာပြီးတော့မှပေါ်ထွန်းလာမဲ့ဘယင်မင်းလောင်းကိုဆက်သဖို့ရန်တွေဖြစ်တယ်တဲ့သူငယ်တော်မင်းလောင်းလေးကိုဆက်သဖို့ရန်သေဆောင်လာတဲ့လက်ဆောင်ဘန္တာများကတော့ရွှေလော်ဘန်နဲ့မီးရာတို့ဖြစ်ပါれထို့လူပဲသုံးခုမှာအဓိပ္ပာယ်ကိုစီရှိကြတယ်ရွှေကဘယင်ကိုကိုစားပြုပြီးညွန့်ဆိုတယ်လော်ဘန်ကဖျားဖြစ်ခြင်းကိုအဓိပ္ပာယ်ဆောင်ပြီးတော့မိရာကတော့လူဖြစ်ယူခြင်းဒိဋ္ဌိကိုဆောင်ပါれ။ဒါကြောင့်အခုစင်းကြွလာတဲ့ပေါ်ထွန်းမဲ့မင်းလောင်းဆိုတာကဖျားလည်းဖြစ်တယ်၊ဘယင်လည်းဖြစ်တယ်၊လူလည်းဖြစ်တယ်ဆိုတဲ့အဓိပ္ပာယ်၃မျိုးစလုံးပေါ်ဆောင်နေပါれ။နောက်ထိုမင်းကြီး၃ပါးဟာနက္ခတ်ပညာကိုလည်းသိထားတဲ့ပညာတတ်ဂုံတရေရှိလူတွေဖြစ်ကြတယ်။သူတို့တွေကထူးဆန်းတဲ့နက္ခတ်ကျယ်ကြီးကိုမြင်တွေ့ရပြီးတဲ့နောက်မှာအယံစိတ်ဝင်စားပြီးတော့ကျေတော်ဥဆောင်ခေါ်ဆောင်ရနောက်ကိုလိုက်ရင်းနဲ့ဂျေဇုစရင်မျိုးကြီးတဲကိုရောက်လာတယ်။အဲ့ဒီချိန်မှာလဲကျေကြီးပျောက်ွယ်သွားခဲ့တယ်။နောက်သူတို့တွေကိုလည်းပဲအဲ့ဒီမှာရှိတဲ့ဟေရိုမင်းကြီးကခေါ်ယူစစ်ဆေးခြင်းခံခဲ့ရတယ်။နောက်သူတို့ကပြောပြကြတယ်သူတို့ခီးသွားတာဘယ်အတွက်လဲဆိုရင်အဲ့ဒီကျေတော်နောက်ကိုလိုက်ရင်းနဲ့မင်းလောင်တစ်ပါးပေါ်ထွန်းမယ်ဆိုတဲ့အတိတ်နိမိတ်ကြောင့်မူခီးထွက်လာခဲ့ကြတဲ့ကြောင်းပြောတယ်။အဲ့ဒီချိန်မှာအရှင်မင်းကြီးကလည်းဘယင်မကြီးဟေရိုကလည်းသူတိုင်းပြည်မှာရှိတဲ့လူတွေကြံတတ်စရာတွေကိုခေါ်ပြီးတော့ထိုเจ้าရာတွေကိုမေးမြန်းတဲ့အချိန်အဲ့ဒီပေါ်ထွန်းမဲ့မင်းလောင်းကဘယ်ဒေသမှာလဲဆိုရင်ဒီဂျူဒာပြည်ဘက်တလင်မြို့မှာပေါ်ထွန်းလိုက်မယ်ဆိုရဖြေချခဲ့တယ်။ဒါကြောင့်ရှမင်ဟေရုကထိုမင်းကြီး၃ပါးကိုလည်းဆက်လက်ပြီးတော့ခီးသွွားဝင်ပြုလိုက်တယ်။နောက်သူတို့ကိုလည်းကောက်တော့ဂျံမြထပ်ပြီးမှားလိုက်တဲ့အရာကတော့အဲ့ဒီဘယင်မင်းလောင်းကိုတွေ့ပြီးဆိုရင်ငါ့ကိုလည်းလာပြီးအကြောင်းကြားကြပါ။ငါလည်းဖူးမြော်ခြင်းနဲ့ဆိုပြီးမှားကြလိုက်တာဖြစ်ပါတယ်။တကယ်တော့ထိုဟေရုမင်းကြီးကထိုမင်းလောင်းလေးကိုဖူးမြော်ဖို့မဟုတ်ပါဘူး။သူရဲ့ချီးနှံရာထူးကိုလူယူမှစိုးရိမ်ခဲ့တယ်ထိုမင်းလောင်းကိုရှင်းပြဖို့ရန်ကွက်မြတ်ဖို့ရန်အတွက်ထိုကဲသူကြံစီကြကြံစီခဲ့ခြင်းဖြစ်ပါတယ်ဒီလိုနဲ့အဲ့ဒီရှင်မင်းဟေရိုမင်းကြီးရဲ့ခွင့်ပြုချက်ရပြီးတဲ့နောက်ပိုင်းမှာမင်းကြီး၃ပါးကဂျေဇုစရင်ကနေစတင်ပြီးခီးထွက်ခဲ့တယ်အလိုခီးထွက်တဲ့အချိန်မှာအစောတုန်းကပျောက်သွားခဲ့တဲ့ကျေတော်ဟာပြန်ပြီးပေါ်လာပြီးတော့ကျေတော်ခေါ်ဆောင်ရနောက်ကိုလိုက်ရင်းနဲ့သူငယ်တော်ရှင်ယေရှုကိုသူတို့တွေတွေ့ခဲ့ရပါတယ်ဖူးမြော်ဝင်ရရှိခဲ့ကြတယ်ဒါနဲ့သူတို့ဒီမှာအသင့်ပါလာတဲ့ရွှေလော်မန်မိရာတို့ကိုလည်းပူဇော်ခဲ့ကြတယ်။ထိုမင်းကြီး၃ပါးဟာအပြန်ခီးမှာဘင်ဟေရုတံသူမသွားရန်ကောင်းကင်တမန်တော်တို့ကမိတ်ဆိုတဲ့အတွေ့တဲ့အလာတုံးကလမ်းတိုင်းမပြောင်းမဲအခြားလမ်းကနေသူတို့ပြန်သွားခဲ့ကြပါတယ်။ဒီလိုနဲ့မင်းကြီးဟေရုမင်းကြီးကထိုမင်းကြီး၃ပါးကိုစောင့်နေပြီမဲ့နောက်ထပ်ပေါ်မလာတာနှစ်နဲ့ချီသွားတဲ့အချိန်မှာတဲ့ဘင်ဟေရုအမျက်ဒေါသထွက်ခဲ့တဲ့နော်စိုးရိမ်စိတ်တွေလည်းအယံများပြီးတော့မှသူ့ရဲ့ထီးနှံကိုလူယူမှစိုးတဲ့အတွက်ထိုမင်းလောင်းရှင်သန်ခွင့်မရဘူးယံကွက်မြတ်ဖို့ယံကြိုးစားခဲ့တယ်။ဒါကြောင့်နှစ်နှစ်နဲ့နှစ်နှစ်အောင်ယောက်ျားလေးဟူသမျှကိုတက်စီခဲ့ပါရယ်ညီကောင်မောင်တို့ပေါင်းသူမင်းကြီးသုံးပါးကရည်ရွယ်ချက်မှန်ကန်စွာဖြင့်ဖျားကိုရှာတဲ့အတွက်သူတို့တွေဖျားကိုရှာတွေ့ပြီးတော့မှဖူးတွေးခွင့်ရရှိခဲ့တယ်။ရည်ရွယ်ချက်မမှန်တဲ့ဟေရိုမင်းကကြတော့သူငယ်တော်ရှင်ယေရှုလေးကိုဖူးတွေးခွင့်မရခဲ့ပါဘူး။မင်းကြီးသုံးပါးကကျေတော်ပျောက်သွားတဲ့အချိန်မှာလေကျန်းသာတော်ကညွန့်ကြားချက်တိုင်းခီးဆက်ခဲ့ခြင်းကနေဘာကိုဖော်ပြနေလဲဆိုတော့
ဖယားသခင်ကိုရှာဖွေတဲ့အခါမှာအတက်ပညာတစ်ခုတည်းကိုပဲသုံးပြီးတော့မရှာနိုင်ကြောင်းနှုတ်ကပတ်တော်ကိုပါအားကိုးဖို့လိုအပ်တယ်ဆိုတာဖော်ပြနေပါတယ်။သူငယ်တော်ရှင်ယေရှုကိုစင်းရဲတဲ့သူเจ้าသားတွေကဖူးတွေးခွင့်ရခဲ့ကြတယ်လို့ကျမ်းစာမှာတွေ့ရတယ်။ဒါကြောင့်တကယ်စုလောကတွေကိုစင်းကြွလာခြင်းကဂျူးလူမျိုးတစ်မျိုးအတွက်တည်းမဟုတ်ဘဲနဲ့လူသားအလုံးတွေဖြစ်တယ်ဆိုတာကိုလည်းထောက်ရှုနိုင်ပါတယ်။ညီကိုမောင်နှမပေါင်းတို့ဤဖြစ်ပျက်များကိုခြုံငုံပြီးတော့ကြည့်မယ်ဆိုရင်ထိုမင်းကြီးသုံးပါးဖြစ်တဲ့ဂက်စပါမဲလ်ကွန်နဲ့ဘာသာဤသုံးဦးတော့ဒီမင်းကြီးသုံးဦးကြောင့်သူငယ်တော်ရှင်ယေရှုမွေးဖွားလာတာကိုအခြားသောတိုင်းသူပြည်သားတွေသိရှိသွားစေခြင်းဖြစ်တယ်တဲ့။ဒါကြောင့်အပီဖန်နီပွဲတော်လို့ခေါ်ဆိုခြင်းဖြစ်တယ်။ဖခင်ရဲ့သားတော်ဆင်းကြွလာကြောင်းလူများသိရှိအောင်ထုတ်ဖော်ပြလိုက်ရလေရောက်ပါ रे ။ဟေရုတ်ကအာနာမေမောခြင်းကြောင့်ကေတင်ရှင်ကသူ့ရဲ့တိုင်းပြည်မှာမွေးဖွားတယ်ဆိုတာသူမသိခဲ့ရဘူး။တိလိုက်တဲ့အချိန်မှာလဲရွေကျက်မမှန်မကန်နဲ့ရှာဖွေတဲ့အတွက်သူငယ်တော်ရှင်ယေရှုကိုသူမတွေ့ရှိလိုက်ဖ ೇನೆ သူသေးတာသွားတယ်သူငယ်တော်ရှင်ယေရှုကိုသူဖူးတွေးခွင့်မရခဲ့ပါဘူးဒါကြောင့်ချစ်တော်ညီကိုမောင်တို့ပေါင်းတို့သင်တို့ကျွန်တို့တွေလည်းပဲဘုရားသခင်ကိုဖူးတွေးနိုင်ရန်နဲ့အတူလိုလားနေတော့ငြိမ်းချမ်းရရှိနိုင်ရန်အတွက်အမှန်နဲ့အမှန်ကိုခွဲခြားတတ်ရန်၎င်းယောသားကြိုးစားခြင်းအဖြစ်တော်၎င်းကျွန်တို့တွေရဲ့အတတ်ပညာတွေကျွန်တို့ရဲ့ယာရုကျွန်ုပ်တို့ရဲ့လုတ်ပိုင်ခွင့်တွေထိုးရာတွေကိုအသုံးပြုနေုံနဲ့မကဘဲနဲ့ဖခင်ရဲ့နှုတ်ကပတ်တော်ကိုအသုံးပြုခြင်းအဖြစ်ဖခင်သခင်နဲ့ဖူးတွေ့ဆုံခွင့်ရရှိနိုင်ရန်ဖခင်သခင်ရဲ့နိုင်ငံတော်မှာပါဝင်ဆန္ဒခွင့်ရရှိနိုင်အောင်ကြိုးစားရင်းလိုအပ်သောကျေးဇူးများဆက်လက်တောင်းခံသွားကြပါစို့